အားလုံးပဲမင်္ဂလာပါ Explore with Jasmine Channel လေးကနေပြန်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆရာဖေမြင့်ရေးသားတာနဲ့စာဖတ်သမားများ၏မှတ်စုများဆိုတဲ့စာအုပ်ထဲကနေကြားလဲကြားရှမွားလဲရှမွားဆိုတဲ့အကြောင်းအရာလေးကိုဖတ်ပြပေးခြင်းပါတယ်တနွေလုံးတစ်တာတဲ့ဗီဒီယိုတဲ့ထိမ့်သိမ်းထားရတဲ့အခါကြီးလိုက်တဲ့ဆောင်းတွင်းရောက်ပြီးတော့တကယ်ချုံမဲ့ဆိုရင်ဘယ်တော့မှလုံသည်မရှိချမ်းစီစီညအိပ်ရာထဲမှာလက်နှစ်ဖက်နဲ့ဆွဲခြေနှစ်ဖက်နဲ့ဇုံကန်ပြီးစန့်ကြည့်ခြုံကြည့်လျင်ဆောင်းကကန့်လန့်ပဲဖြစ်နေသလိုလိုဒေါင်လိုက်မဟုတ်သလိုလိုတပတ်နှစ်ပတ်ဟိုလေဒီလေနဲ့နောက်တော့မှငါဆောင်းကအတော်သေးပေတာကိုလို့ရိပ်မိရတဲ့သဘောရှိတယ်အမှန်စင်စစ်အဲ့ဒါကဆောင်းတိုင်းလိုရဲ့သဘောပဲဖြစ်တယ်သို့တော့ဆောင်းတွေကြီးပဲအပြတ်မကျဲဘူးထင်ပါသလားဥရုသုံးပါလုံးကျွန်တော်တို့အားကိုပြုကြသုံးဆွဲကြတဲ့ကျွန်တော်တို့အရေးအချင်းအစွမ်းစတွေဒီလဲပဲကျွန်တော်တို့ဆောင်းများနီးတူရှိသမျှသူ့အတိုင်းတာအောင်မှာပုစစ်ဒူးဒုက္ခကြိုးကြိုးနုံနုံလေးကွေးနေနေသာတကိုယ်လုံးလုံးပါမယ်လွတ်လွတ်လပ်လပ်ခြေလက်ဆန့်မြည်ဆိုလျင်ခေါင်းလုံးလျင်ခြေထွန်းခြေလုံးလျင်နရွက်ဖျားလေးအေးရှေ့ဘက်တိတ်ဆွဲရင်နောက်ဘက်ကပေါ်သွားအဲ့ဒီလိုသဘောလေးတွေရှိနေတတ်တယ်အဲ့ဒါဆိုဘာကြောင့်လဲလောကကြီးမှာလူဆိုတာကတစ်ခုကောင်းနှစ်ခုကောင်းသာတတ်နိုင်သောကြောင့်ပဲဖြစ်ပါတယ်ကဏ္ဍနယ်ပယ်တစ်ခုနှစ်ခုမှာနှံ့ဆက်ကျွမ်းကျင်နိုင်တယ်လုပ်ငန်းတစ်မျိုးနှစ်မျိုးမှာစွမ်းဆောင်အောင်မြင်နိုင်တယ်ကြံတဲ့လုပ်ငန်းကြံတဲ့ကဏ္ဍတွေနဲ့ပတ်သက်လာလျင်တော့တခွန်းတစားတော့တိကောင်းတိမယ်ဒါပေမဲ့အဲ့ဒီနယ်ပယ်တွေမှာမြုပ်နှံကျင်လည်နေကြသူတွေနဲ့တော့ရှင်ပြိုင်နိုင်လောက်အောင်တော့မကျွမ်းကျင်မတတ်သိနိုင်ကြပါဘူးဘသူဤဆောင်မနယ်ပယ်ဆုံးခြုံလောက်အောင်အပြတ်မကျဲပါဘူးဒါပေမဲ့ဒါကိုကျွန်တော်တို့မေ့လျော့တတ်ကြတယ်ဗီဒီယိုထဲမှာရှိတဲ့ကျွန်တော်တို့ရဲ့ဆောင်ဟာအေယာမလို့ကျွန်တော်တို့ထင်မှတ်မှားတတ်ကြတယ်ကျွန်တော်တို့အစွမ်းစားတွေနဲ့ပတ်သက်လျင်လဲထုံနည်း၎င်းပဲအထူးသဖြင့်ကိုလေးကျင်ထားတဲ့နယ်ပယ်တစ်ခုမှာအခွင့်အခါလဲပေးတဲ့အခိုက်အောင်ပွဲတွေဇက်တိုက်ရပြီးတော့အထွတ်အထိပ်ရောက်လာတဲ့အခါမိမိကိုလေးစားကြည်ညိုစိတ်တွေခေါင်းနဲ့ပြည့်ရှံပြီးတော့ဒီတစ်ခုဒါမှမဟုတ်ရင်ငါလုံနေရင်ဘာမဆိုဖြစ်မယ်လို့ဆိုတဲ့အတွေးမျိုးတွေဝင်လာတတ်တယ်အဲ့ဒီလိုဆိုရင်စောကကိုအားကိုစ조사ရောက်ရှိခဲ့တဲ့နေရာဟာအောင်မြင်မှုတောင်ထိပ်မဟုတ်ဘဲအန္တရာယ်များတဲ့ကြောက်ကမ်းပါထိပ်ဖြစ်လာပါတော့တယ်အဲ့ဒီအချိန်မှာတစုံတစ်ယောက်ကမတိမတာလေးဒါမှမဟုတ်တိတာလေးတွန်းပေးလိုက်မယ်ဆိုရင်ပုံမြင်လေးတစ်ပုဒ်ဖတ်ပြပေးပါမယ်ဟိုးရှိတုန်းကရုရှားပုံမြင်ဆရာခရီလော့ဖ်ကပြောပြတယ်တောင်3000ကိုအစိုးရတဲ့ကြားအစာရှာထွက်လာရင်ရှာပါရှမွားတကောင်သွားတွေ့လိုက်တယ်ရှမွားဟုလည်းအတန်ထွက်ကြတယ်ဆိုတာကတောင်စိတ်လိုတရေလိုတတဝါတစ်မျိုးရုပ်စင်းအင်္ဂါကတော့တမင်တရေဘက်ပို့ပြီးနီးစပ်တာကြောင့်တောင်စိတ်ထက်ပြေပြစ်ချောမွေတယ်တွက်လက်လျင်မြန်မှုနဲ့ခြေလက်မြဲမြံမှုကတော့တရေနဲ့တောင်စိတ်ပေါင်းဆက်ထားသလိုရှိတဲ့အတွက်ကြောင့်မို့လို့တော်ယုံရန်ကိုလွတ်အောင်ရှောင်ရှားနိုင်တယ်သူ့မှာသူတပားမတ်ဆရာကသူ့ရဲ့အရည်နဲ့အသားကအရန်ရတာရှိတယ်ဒါပေမဲ့အသားထက်လူတွေပိုမမောကြတာကသူ့ရဲ့တရေရှမွားတရေကအရန်ပဲနူးညံ့တယ်ရှမွားတရေတဲ့ပစ္စည်းတွေကိုလူတွေကဈေးကြီးပေးပြီးဝယ်ယူကြတယ်ကြားအဖိုးကတော့အရေရောအသားပါစားစရာပေါ့ရှမွားဆိုတာဘလောက်ဖြက်လက်နှင်မြန်လဲဆိုရင်တောမုတ်ဆိုကြားကိုတော့
လွတ်နိုင်မလားသူတလွားခုံလျင်ပင်ကိုရှမွားခြေဆယ်လန်းခုံတလောက်ရောက်နိုင်တာပါကိုပဲတောင်ကြားတစ်ခုအတိုင်းထွက်ပြေးသွားတဲ့ရှမွားကိုအငမ်းမရသူကလိုက်တယ်ရှမွားကလည်းလှစ်ခနဲနဲ့ပြေးတယ်ခြုံတွေကြားကြောက်တုံးကြောက်ခဲတွေကြားပွေလိုက်ပတ်လိုက်ခုံကျော်သွားလိုက်နေပေါ့တနေရာအရောက်မှာမြေပြင်ကရုတ်တရက်အောက်ကိုပြုတ်ကျသွားတယ်ရှေ့မှာလည်းအလွန်နှက်ဆိုင်တဲ့ကြောက်ကဘာကြီးတစ်ခုရှမွားကနည်းနည်းလေးမှမတုတ်ဆိုင်ဘူးလေးညွတ်မှလွတ်လိုက်တဲ့မြားတစ်စင်းလိုဒီဘက်ကြောက်ကမ်းပါထိတ်ကနေအရှိန်နဲ့ခုံထွက်သွားပြီးတော့တစ်ဖက်ကြောက်ကမ်းပါထိတ်မှာလှပပလေးကျသွားတယ်ပြီးမှခုမှပဲအသက်ဘေးကစိတ်အေးရတော့တယ်ဟူတဲ့အမူအရာနဲ့ကြံခဲ့တဲ့တစ်ဖက်ကန်းကိုရှမွားကလှမ်းကြည့်လိုက်တယ်ကြံခဲ့တဲ့တစ်ဖက်ကန်းထိတ်မှာတော့ကြားကြောက်ကမ်းပါအဆက်မှာကြားကအတင်း break အုပ်ပြီးတော့ရက်လိုက်တယ်ဟိုးဘက်ကနေလှမ်းကြည့်နေတဲ့ရှမွားရဲ့အမူအရာကတော့သူ့အတွက်မခံကျင်စရာဖြစ်နေတာပေါ့အဲ့ဒီအချိန်မှာသူ့ရဲ့မိတ်ဆွေလိုတတဝါတစ်ခုနောက်ဖက်ကခြုံဆက်ကနေထွက်လာမြေခွေးပေါ့ဟာဘလို့လဲဗျမလိုက်တော့ဘူးလားဒီလောက်ခွန်အားဗလားကြီးမားပြီးကိုကာရနဲ့မလိုက်အောင်လင့်မြန်ဖြက်လက်တဲ့ခမားကရှမွားလို့အကောင်သေးမွားကိုအလျှော့ပြီးတော့မလို့လားဒီမှာဒါမျိုးကစိတ်တက်ကအဓိကဗျကြောက်ကနတ်တာမှန်တယ်ဒါပေမဲ့တကယ်တမ်းရဲဝံ့ယုံကြည်လို့ရင်ခမားလို့ကြားဖို့ကတော့အသာလေးပါဗျာအနေရရှိရင်တော့ကျုပ်ကဘယ်ပြောမလဲခမားလုံရင်အလွယ်လေးမှန်းသိလို့အကြံဉာဏ်ပေးတာကြားပဲလေရဲလေးလှုပ်လိုက်စမ်းပါဆိုပြီးတော့မြေခွေးကကြားကိုပြောတယ်အဲ့အချိန်မှာမြေခွေးစကားကြားတော့ကြားကောင်းထဲမှာလဲစူဝေလာတာပေါ့ဘာညာမစင်းစားတော့ဘူးနောက်တလန်းနှစ်လန်းစောပြီးတော့ကြားကအရှိန်ယူပြီးတအားလှမ်းခုန်လိုက်တယ်အထက်ကိုမြောက်သွားတယ်ဒါပေမဲ့ဘူးပြီးတော့မရောက်ဘူးတစ်ဖက်ကမ်းပါစွန်းကိုမေးစီးနဲ့ပြီးတော့မချိန်မိဘူးအောက်ကိုဂျွန်းတိုးမောက်ကုန်ကြားပြီးတော့အဲ့နေရာမှာလည်းပွဲချင်းပြီးတည်သွားတော့တယ်ရှမွားကလည်းလိတ်ကျသွားတဲ့ကြားကိုငုံကြည့်ပြီးသူ့ခီးသူဆက်သွားတော့တာပေါ့မြေခွေးကကြောက်ကမ်းပါတစ်လျှောက်အိုနာဒီနာရှောက်ကြည့်ပြီးတော့သူကကြောက်အောက်ထဲကိုဆင်းနိုင်မဲ့လမ်းကိုမြေခွေးကရှားတယ်အဲ့ဒီတော့မှမတ်ဆောက်တဲ့နရံတစ်လျှောက်ကုတ်ကတ်ဆင်းပြီးတော့မြေခွေးကြားစီကိုသွားတယ်ပြီးရင်အရင်ကသလိုသူ့အတွက်အယိုအသေးပြုတ်เสียမြောက်ပင့်ပြောเสียမလိုတော့တဲ့ကြားသေးကောင်နားကိုတလကိုသင်းနေပြီးတော့နန်ချိုနန်ကြားကအသားတွေကိုပါမကြံပြောင်တလင်းခါနေအောင်စားတော့နေတာပေါ့ဆိုတော့ဒီပုံပြင်လေးကိုဖတ်ခြင်းအပြင်ကျမတို့ရဲ့ဘဝမှာတစ်ခါတလေကြာရင်ကျမတို့ဒီဇိုင်းမတ်လုပ်ရမယ့်အရာကိုပဲတေချာအာယုံစိုက်ပြီးတော့လုပ်တင်တယ်ကိုမကျွမ်းကျင်တဲ့အရာကိုတခါမှမလုပ်ဘူးသေးတဲ့အရာကိုရဲ့မိတ်ဆွေလို့ရန်သူလို့တပားသောသူကကိုမြောက်ပင့်ပြီးပြောဆိုတဲ့စကားကြောင့်ကိုကတေချာစဉ်းစားမရှိဘဲနဲ့ဇွတ်အတင်းလှုပ်လိုက်မယ်ဆိုရင်အောင်မြင်မှုပန်းတိုင်ကိုမရောက်ဘဲနဲ့ကိုအတွက်ဒုက္ခဆိုတဲ့ကြောက်တွင်းကြီးတဲ့ကိုပဲကြားတစ်ကောင်လို့တည်ဆုံးသွားရပါလိမ့်မယ်နားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်